အားလုံးပဲမင်္ဂလာပါဗျကျွန်တော် HK3 ရကနေပြီးတော့ကြိုဆိုလိုက်ပါတယ်ကျွန်တော်ဒီနေ့မှာဆိုရင်တော့ကျွန်တော်ဒီ portrait skin တုံးပေါ့နော်ကျွန်တော် portrait skin တုံးအပားကိုကျွန်တော်ဒီဘယ်လိုမျိုးချဲရမလဲဆိုတာကိုကျွန်တော်ကနေပြီးတော့ရှင်းပြပြမှာဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ဒီ skin တုံးအပားကိုချဲဖို့တက်ကကျွန်တော်အခုလက်ရှိရေးနေတဲ့ပုံလေးနဲ့ video clip တိုလေးလုပ်ပြီးတော့မျှဝေပေးထားပါတယ်အဲ့တော့ video ကိုကြည့်မယ်ဆိုရင်တော့ကျွန်တော်ပြောတာလေးကိုပို့ပြီးတော့နားလည်မယ်လို့ပြောနေပါတယ်အဲကြောင့်မလို့ဒီ portrait skin တုံးအပားကိုဘယ်လိုချဲရမလဲဆိုတာကိုသိတော့အောင်ကျွန်တော်ရဲ့ဒီ video လေးကိုစောင့်အောင်လိုက်ကြည့်ပေးဖို့ဖိတ်ခေါ်ပါတယ် skin tone အပါလို့ပြောတာကျွန်တော်ကဒီ tone number 5မကျော်တဲ့ tone တွေပေါ့နော်ကျွန်တော်အဲ့အောက် number တွေချဲရတဲ့ tone မှလို့ကျွန်တော်က skin tone အပါလို့ခေါ်တာပါပြောချင်တာဗျာကျွန်တော်တို့ဒီ tone ကိုဖြော်နေပေါ့ဟိုကျွန်တော် skin tone ကိုချဲတော့မယ်ဆိုရင်ကျွန်တော်အဓိကအရေးကြီးတာကကျွန်တော်တို့အဲ့ skin tone မှာကျွန်တော်တို့ဒီမျက်နှာမှာရှိတဲ့ကျွန်တော်တို့ skin texture ရဲ့ကျွန်တော်တို့ဒီတွားတဲ့ direction တွေပြီးတော့ကျွန်တော်တို့ဒီ tone တွေရဲ့ကျွန်တော်တို့ဒီလားရာတွေကိုကိုယ်ပြားသိနေဖို့လိုပါတယ်ဥပမာဆိုရင်ကျွန်တော်တို့ဗျာဒီကျွန်တော်အခုချယ်နေတဲ့နေရာပေါ့နော်ကျွန်တော်တို့ဒီမျက်လုံးရဲ့အောက်ဖက်အောက်မျက်ခမ်းပေါ့ကျွန်တော်အောက်မျက်ခမ်းမှာဆိုရင်ကျွန်တော်တို့သူ့ရဲ့ direction ကကျွန်တော်တို့အဆောင်ဖြစ်တဲ့တော့ကျွန်တော်ကဒီမှာလက်ကိုကျွန်တော်တို့ဒီတုံးချယ်နေမှာတုံးကိုစောင်းပြီးတော့ယူသွားတယ်ပေါ့ပြောချင်တာကျွန်တော်အဲ့လိုမျိုးပါကျွန်တော်အဲ့ဒါကိုကွဲပြားအရင်ဆုံးသိနေဖို့လိုပါတယ်အကဲကျွန်တော်တို့ဒီစောင်းနေတဲ့နေရာမှာကျွန်တော်တို့ကဒဲသွားချယ်ကျွန်တော်တို့ဒီ white တဲ့နေရာမှာကျွန်တော်တို့ကထောင်ပြီးတော့သွားချယ်အဲ့လိုမျိုးလုပ်တယ်ဆိုရင်ကျွန်တော် skin tone တွေကကြည့်ရတာတုံးကောင်းနေပြီမဲ့လည်းကျွန်တော်တို့မျက်လုံးထဲမှာကကြည့်ရတာနည်းနည်းတစ်မျိုး crop ဖြစ်နေပါလိမ့်မယ်နော်အဲကြောင့်မလို့ကျွန်တော်အရင်ဆုံးမှာတုံးရဲ့ကျွန်တော် direction နဲ့ကျွန်တော်တို့ဒီလာရကိုကျွန်တော်တို့တေးချေတာတေးကိုပြဲတိဖို့လိုအပ်ပါတယ်တုံးရဲ့ကျွန်တော်တို့လားရောက်လည်းတည်သွားပြီတေးကိုပဲတည်သွားပြီဆိုရင်ကျွန်တော်တို့ဒီမှာစပြီးကျွန်တော်တို့တုံးချလို့ရပါတယ်အဲကျွန်တော်တုံးချနေမှာကျွန်တော်တို့ skin လုံးအပါးကိုကျွန်တော်တို့ချဲဖို့အတွက်ကျွန်တော်အရင်ဆုံးခဲရမှာကျွန်တော်ဘာနံပါတ်တွေကိုတုံးလဲဆိုရင်ကျွန်တော် A series မှာဆိုရင်ကျွန်တော်အရင်ဆုံး 4H ကိုစပြီးတော့တုံးပါတယ်ကျွန်တော် 4H နဲ့ကျွန်တော်အရင်ဆုံးအောက်ခံတုံးပလေးကနေပြီးတော့စပြီးတော့ချဲပါတယ်ကျွန်တော်ဒီ 4H ကိုအရင်ဆုံးစပြီးတော့ချဲတယ်ရှိတ်တယ်ပေါ့နော်ရှိတ်တယ်ကျွန်တော်ဒီမှာလက်ကို blend လုပ်တယ်ပြီးတော့ကျွန်တော်တို့ blender ဒါမှမဟုတ်ကျွန်တော်တို့ tissue ကိုသုံးပြီးတော့ကျွန်တော်တို့ blend လေးလုပ်တယ်ပေါ့နော်ကျွန်တော်ပြောချင်တာကကျွန်တော်ဒီ portrait ပုံလေးဆွဲတဲ့အခါမှာဆိုရင်ကျွန်တော် skin tone တွေကိုထည့်တဲ့အခါမှာအများဆုံးကတော့ tissue ကိုပဲသုံးတာများပါတယ်ကျွန်တော် blender ကတော့ကျွန်တော်နည်းနည်းဒီ area နည်းနည်းသေးတဲ့နေရာတွေမှာပဲအသုံးပြုတာများတယ်ပေါ့ tissue များသုံးပြီးတော့ထည့်ပါတယ်အဲ့တော့ကျွန်တော်ဒီမှာကိုယ်ကဒီတုံးရဲ့ကျွန်တော်တို့ဒီအတွားနဲ့အပြန်ပြီးတော့ကျွန်တော်တို့ဒီဘယ်ဟာကဘယ်လိုကျွန်တော်တို့ဒီ direction ကိုသိပြီဆိုရင်ကျွန်တော်တို့တုံးထားတဲ့နေရာမှာ 4H ကိုသုံးပါတယ်ပြီးတော့ကျွန်တော်တို့ 4H ပြီးသွားပြီဆိုရင်ကျွန်တော်ကနေပြီးတော့နောက်ထပ်သူ့ဘဝနေပြီးတော့ကျွန်တော်ထပ်ပြီးတော့တုံးထပ်နှက်ချင်တယ်ဆိုရင်ကျွန်တော် H ကိုသုံးပါတယ်ကျွန်တော် H ကိုသုံးတဲ့နေရာမှာကျွန်တော်ရဲ့ခဲနံကိုင်တဲ့လက်ဟန်ကိုကြည့်လိုက်ပါကျွန်တော်ခဲနံကိုတဝက်နောက်ကနေပြီးတော့အများအားဆုပ်ကိုင်ပါတယ်ကျွန်တော်တုံးကအရန်ကြီးမထင်ပါဘူးဒါပေမဲ့ကျွန်တော်တို့ရှိတ်တဲ့ခါမှာတော့ကျွန်တော်လက်ကိုစိတ်ကလေးနဲ့ညီညီလေးဖြစ်အောင်ရှိတ်ဖို့လိုပါတယ်ဒါမှကျွန်တော်တို့ဒီတုံးကပုံမှာပါအကဲကိုကခဲတောင်လည်းနောက်ကဆုပ်ပြီးခိုင်ထားတယ်ကျွန်တော်ဒီလက်ကိုကလည်းကျွန်တော်တို့ဒီဖော့ထားတယ်ပြီးတော့ရှိတ်ထားလည်းမြင်းချောင်းတွေကကျွန်တော်တို့ကျဲနေတယ်ဆိုရင်ကျွန်တော်တုံးကထွက်မှာမဟုတ်ပါဘူးအဲကျွန်တော်ရှိတ်တဲ့နေရာမှာလည်းကျွန်တော်ရေးကြည့်ပါတယ်အဲတော့ကျွန်တော်ခဲတောင်ကိုတဝက်နောက်ကဆုပ်ခိုင်နေဆိုပေမဲ့ခဲတဲ့ရှိတ်တဲ့ကျွန်တော်ခဲမြင်းချောင်းတွေကကျွန်တော်စိတ်ကလေးနဲ့ကျွန်တော်တို့ညီညီလေးဖြစ်အောင်ရှိတ်ပြီးပို့ပြီးတော့အဆင်ပြေပါလိမ့်မယ်ကျွန်တော် 4H ပြီးသွားပြီဆိုရင်ကျွန်တော်နောက်တစ်ဆင့်အနေနဲ့ကကျွန်တော် H ပေါ့နော် H ပြီးသွားရင်ကျွန်တော်နောက်တစ်ဆင့်အနေနဲ့ကကျွန်တော် B ကိုသုံးပါတယ်ကျွန်တော် B မှာဆိုရင်လည်းကျွန်တော်ဒီမှာ B ကိုဆိုရင်ကျွန်တော်ပို့ပြီးတော့ခဲတောင်နောက်ကဆုပ်ခိုင်းပါတယ်ကျွန်တော် B ကိုဒီမှာကျွန်တော်ခြေနေရဲ့လက်ဟန်ကိုကြည့်လိုက်ပါအဖျားနာကနေပြီးတော့ကျွန်တော် B ကိုဖွားလေးပဲကျွန်တော်တို့ထပ်ပြီးတော့တုံးထပ်ပြီးတော့ဒီကိုရင့်နေတဲ့နေရာမှာ B ကိုထပ်ပြီးတော့အပေါ်ကနေထပ်ပြီးတော့ရှိတ်လုပ်တယ်ပြီးတော့ကျွန်တော်တို့ tissue နဲ့ပြန်တယ်ပေါ့အဲကျွန်တော်တို့ဒီမှာ skin tone ကကျွန်တော်တို့အမျိုးမျိုးသူ့ရဲ့ဒီ direction တွေပြီးတော့ကျွန်တော်တို့သူ့ရဲ့ဒီ texture line သဘောတွေကကျွန်တော်တို့ဒီအနီးကကျွန်တော်တို့ပုံအကြီးဆွဲလေပို့ပြီးတော့ texture တိရလေဥပမာကျွန်တော်ဆွဲနေတဲ့ size ကလုံးဝတော်တော်ကြီးပါတယ်ကျွန်တော် A4 size လောက်ဆိုရင်တော့ကျွန်တော်တို့ဒီသူ့ရဲ့ direction တွေက texture တက်တက်ကိုပဲမတိရဘူးပေါ့နော်မတိရဘူးအဆင်ပြေလို့ထည့်လို့ရတယ်ဆိုပေမဲ့တကယ်ကျွန်တော်တို့ပုံ size ကြီးတွေထည့်တဲ့အခါမှာဆိုရင် direction မှန်မှကျွန်တော်တို့ဒီတုံးရဲ့ကျွန်တော် direction ပြီးတော့ကျွန်တော်တို့တုံးရဲ့ကျွန်တော်လားရအဲ့ဒါတွေမှန်မှကျွန်တော်တို့ဒီမျက်နှာရဲ့ကျွန်တော် portrait ကတုံးကကြွရွပြီးတော့ကျွန်တော်တို့အသက်ဝင်နေမှာဖြစ်ပါတယ်အဲကျွန်တော်ကိုကတုံးချယ်တာကောင်းတယ်ဒါပေမဲ့ကျွန်တော်တို့ထည့်ထားတဲ့ကျွန်တော်တို့ direction တွေကလွဲနေတယ်တုံးရဲ့ကျွန်တော်တို့ဒီလမ်းကြောင်းမားနေတယ်ဆိုရင်ကျွန်တော်တို့ဘယ်လောက်ပဲတုံးကောင်းကောင်းကျွန်တော်ပုံကကြွတက်မှာမဟုတ်ပါဘူးနောက်တစ်ခုကကျွန်တော်တို့ဒီအဓိကရေးကြည့်တာကျွန်တော်ခဲရန်ကိုကိုင်နဲ့လက်ဟန်ကပြီးတော့ကျွန်တော်ရှိတ်လုပ်တဲ့နေရာတွေပါကျွန်တော်တို့ဒီတုံးကကိုကအနက်ကိုရကျင်တယ်ကိုဒီတုံးတစ်ခုကိုကြည့်တာနဲ့ 2B နဲ့ထည့်ရမယ်မသိဘူးကျွန်တော် 2B ရဲ့ခဲရောင်နဲ့တုံးနဲ့ညီတယ်ပေါ့နော်ဒါပေမဲ့ကျွန်တော်တို့အဲ့လိုမျိုး skin တုံးထည့်တဲ့အခါမှာ 2B ဆိုပြီးတော့တွားပြီးတော့တန်းပြီးတော့သုံးလို့မရပါဘူးကျွန်တော်အောက်ကနေပြီးတော့ကျွန်တော် layering ကျွန်တော်အခုသုံးနေတဲ့နေကကျွန်တော် layering တလီယာပြလေးထပ်ပြီးတော့သွားနေပါတော့ကျွန်တော်ဒီ 2B ခဲတန်အရောင်ကိုရကျင်တယ်ဆိုရင် 2B ကိုတန်းမထည့်ဘူးကျွန်တော်အရင်ဆုံး 4H ကိုသုံးတယ်ပြီးတော့ H ကိုသုံးတယ်ပြီးတော့ကျွန်တော်တို့ HB ဒါမှမဟုတ် B ကိုသုံးတယ်ပြီးတော့မှကျွန်တော်တို့ဒီ 2B ကိုသုံးတယ်အကဲကျွန်တော်တို့အဲ့မှာ 4H ကကျွန်တော်တို့ H က
HB or တောင်းဝင် B ပေါ့နော်အဲ့3ခုလောက်ထဲတဲ့အခါမှာဆိုရင်လည်းကျွန်တော်ဒီ 2B ခဲအောင်ကိုပြန်ပြီးတော့ရပါတယ်အဲ့တော့ကျွန်တော်မယုံရင်စမ်းကြည့်လိုက်ပါကျွန်တော်စာရွက်လုံးမှာပေါ့နော်ကျွန်တော် 2B တစ်ခုရဲနဲ့ကျွန်တော်တို့တုံးထည့်ပြီးတော့ရှိတ်ပြီးတော့ကျွန်တော်တို့ tissue နဲ့ဖြန့်ထားတဲ့စာရင်ကျွန်တော်တို့ဒီအဲ့မှာခဲတံနံပါတ်3ခုနဲ့ကျွန်တော်တို့ထပ်ပြီးတစ်ထပ်အဲ့လိုမျိုးရှိတ်လိုက်ကျွန်တော်တို့ဖြန့်လိုက်ပြီးတော့ထပ်ရှိတ်လိုက်ပြီးတော့ထပ်ဖြန့်လိုက်ပေါ့နော်အဲ့လိုမျိုးလေယာ3ခုလောက်သွားတဲ့တုံးနဲ့ဒီဘက်က 2B တစ်ခုထဲထည့်ထားတဲ့တုံးနဲ့လုံးဝမတူပါဘူးလုံးဝကိုကွဲပြားနေတာတွေ့ပါလိမ့်မယ်ပြီးတော့ကျွန်တော်တို့ဒီမှာပုံရေးပြီးတဲ့အချိန်မှာနောက်2ရက်လောက်ပြန်ကြည့်ရင်ပုံကအယောင်လေးဖြော့နေတာမျိုးခဲအောင်လေးကျနေတာမျိုးအဲ့ဒီ layer ရင်းပေါ့နော်ဒီ1 layer ပြီး1 layer သွားတဲ့နီးမှာကတော်တော်များများကလုံးဝမတွေ့ရပါဘူးဒီတိုင်းပုံမှန်ခဲအောင်လေးရှိပါတယ်ဒီ layer တစ်ခုရဲထည့်ထားတဲ့ကျွန်တော်ဒီ portrait က skin tone တွေကတော့ကျွန်တော်တို့နောက်2ရက်လောက်ပြန်ပြီးတော့ကြည့်တဲ့အခါမှာခဲအောင်လေးကပြန်ပြီးတော့ကျနေပါလိမ့်မယ်ဒါတော့ကျွန်တော်တွေ့ထားတဲ့ပုံစံပေါ့နော်အားကြောင့်မို့ကျွန်တော်တို့ဒီ skin tone ထည့်တဲ့အခါမှာ layer ရင်း1 layer ပြီး1 layer ကိုသွားပါ1 layer ပြီး1 layer ကိုသွားဖို့တက်ကိုများများလေ့ကျင့်ပါကျွန်တော်တို့လက်ကတော့ကျွန်တော်တို့အတအားရှိရတယ်အချိန်လည်းအရန်ပေးရပါတယ်ကျွန်တော်ရဲ့ဒီဗီဒီယိုကလစ်တစ်ခုဆိုရင်ကျွန်တော်ဗီဒီယိုကလစ်15ခုကိုဆက်ထားတာဖြစ်တဲ့အတွက်ကျွန်တော်အပြင်မှာဆိုရင်8နာရီသာလောက်ကျွန်တော်ဒီ skin tone ကိုရေးထားတဲ့ဗီဒီယိုကလစ်ဖြစ်တယ်ဒါကြောင့်မလို့အရန်အချိန်ပေးရတယ်ပြီးတော့ကျွန်တော်အရန်စိတ်ရှည်ရပဲဒါကြောင့်မလို့စိတ်ရှည်ပြီးတော့အချိန်ပေးနိုင်နေဆိုရင်ကျွန်တော်ဒီမိတ်ဆွေတို့ရေးဆွဲနေတဲ့ဒီ portrait တွေကျွန်တော် skin tone တွေကဒီတက်ပို့ပြီးတော့ချောချောမွေ့မွေ့နဲ့ကောင်းကောင်းမွန်ဖြစ်လာပါလိမ့်မယ်ဒါကြောင့်မလို့စိတ်ရှည်ပါအချိန်ပေးပြီးတော့ကြိုးစားရင်ဘာမဆိုအကုန်လုံးဖြစ်နိုင်ပါတယ်ကျွန်တော်ရဲ့ဗီဒီယိုလေးကိုဆုံးအောင်လည်းကြည့်ပြီးတော့လည်းကျေးဇူးအများကြီးတင်ပါတယ်